ပြန်တစိမ့်ဖက်နှက်ကလေးနဲ့မြန်မာစံစံဝတ်စားစီထားတာကိုထူးထူးခြားခြားတွေ့ရလို့ဘုကျုပ်ကဒီလိုတော့အချောကြီးပဲဥပကျန်းကလမ်းရွေပြင်နောက်လိုက်ပါသေးတယ်ဘုထုံးလာကဘုကျုပ်တွေလိုအပ်တဲ့ဖိုင်တွေမှတ်တမ်းမှတ်ရတွေကိုဘုကျုပ်စပွဲထိတ်မှာခြားပေးလိုက်ပါတယ်ဘုကျုပ်ကသူ့ထိုင်ကူမှာဝင်ထိုင်လိုက်တော့မှဘုထုံးလာလဲစီဝေးခမ်းပါကနေသူရဲ့ရုံးခန်းရှိရာကို ထွက်လာခဲ့ပါတယ်စီဝေးကျင်းပရ400ခန်းတဲ့ဝင်ရံမှာတကားပေါက်300ပေါက်ရှိတဲ့အခန်းမှကျင်ကြီးပါလက်ဝဲဘက်မှာအတွင်းဝင်ဥရွှေဘော်ရဲ့အခန်းလက်ရဘက်မှာဘူကျုပ်ရဲ့ဘီအေဘူထုံးလာရဲ့အခန်းရှိပါတယ်ဒီခန်းကြီးရဲ့ရှေ့မြောက်တောင်မှာဘူကျုပ်လှုပ်လှုပ်တဲ့စပွဲရှိပါတယ်တောင်ဘက်နိုင်ရံမှာတော့ဝင်ကြီးတွေစီဝေးပွဲကျင်းပတဲ့စပွဲကြီးတွေရှိပါတယ်ဝင်ကြီးတွေစီဝေးပွဲကျင
ไทยดีบาเรละละเลยอาเปตะเวมาทะคินมะบาพี่รอดีโดอุบาจูบาอุราซัดบาอุบาเวมามันบะไคมาอเซนไดไอ้หลูไทยนี่จะพี่ละเวเปตะเวมาတော့ ဥပါကျန်ဥအောင်ဇံဝေမိုင်းမွန်စောပွားကြီးဆက်ဆံထုံးတို့ထိုင်နေကြပါလေပြောပွဲဥညနဲ့ဥရွှေဘောတော့ကျွန်တော်တို့မှာလူငင်အားမလောက်လို့မပါတော့ပါဘူးအစီဝေကိုအစီအစဉ်တိုင်းစဉ်းစားရေးစဉ်းစားမိနစ်မှာစတင်ကျင်းပပြီးဝင်ကြီးဌာနလိုက်အရေးကြီးတဲ့သက်ဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးကြတယ်ဒီလိုနဲ့ဌာနဆိုင်ရာကိစ္စရပ်တွေကိုအစီအစဉ်တိုင်းဆွေးနွေးလာခဲ့ရ စေနာဤ30မိနစ်ခန့်မှာလမ်းမဆက်တော်ရဌာနကိစ္စရပ်တွေကိုဆွေးနွေးဖို့ဒုတိယအတွင်းဝင်ဦးအောင်မောင်ရောက်လာပြီးတော့စီဝေးပြုလုပ်နေတဲ့လက်ရပဲသပွဲထိတ်ကတခင်မြအနာမှာဝင်ထိုင်လိုက်ပါတော့တယ်နာနဲ့စေနာဤ7မိနစ်ခန့်မှာတော့ငါတပည့်များအောင်ပါစေကွာဆိုတဲ့စကားကနေတူအင်းလျာကံပြေးရှိ ဥသောအင်ဝင်းတဲ့ကနေပြီးအာစီတရှိတလေးနံပါတ်တက်ထားတဲ့အစင်းရောင်ဂျစ်ကားတစ်စီးကိုဥသောရဲ့အတဘဲတူဖြစ်တဲ့ဒုက္ခကမောင်းနေလာပါတယ်။ကားပေါ်မှာတော့စင်ဘိုးကားတွေချုပ်ထားပြီးစစ်ယူဖောင်းတွေဝှက်ထားကြတဲ့စိန်ကြီးမောင်စိုးရန်ကြီးအောင်နဲ့တနင်းတို့ကဒေါ်မီကန်းနဲ့စတင်ကန်းတွေကိုအသင့်ကိုင်ဆောင်ကလိုက်ပါလာခဲ့ကြပါတယ်။ဒီဂျစ်ကားဟာအာဇာနည်ကောင်းဆောင်ကြီးများအစီဝေးပြုလုပ
ကိုယ်ရေးဌာနဘက်သို့ကိုယ်ဝင်းကအနောက်တောင်တောင်းမှာကားကိုထိုးရလိုက်ပါတယ်စိန်ကြီးရန်ကြီးအောင်မော်စုတနင်းတို့ကားပေါ်မှာခုန်စင်းပြီးအတွင်းဝင်များရုံးပေါ်ကိုတက်သွားပါပြီသူကကတော့ကားကိုစနုပ်ပြီးအသင့်စောင့်နေခဲ့ပါတယ်အဲ့ဒီချိန်ကတော့2009ရာ49ခုနှစ်ဇူလိုင်19ရက်နံနက်10နာရီ35မိနစ်ချိန်မှာပါအာသာနီကောင်းဆောင်ကြီးတွေကို လုံးလေးရဲ့ဆက်ဆက်တက်ပြတ်သွားကြတဲ့လူသားသမားတွေဟာတွုံဝင်းမြန်ရုပ်အောင်မှာကားစနုပ်ပြီးအသက်ဆောင်နေတဲ့ဒုက္ခရဲ့ကားဘုံကိုခုန်တက်သွားကြပြီး
บาดาสีมาไม่ใช่เว้ยถั่วตั้วနိုင်ငံကြပါတယ်အဲ့ဒီလိုရရဆက်ဆက်လုတ်ကြံခံရပြီမဲ့ကံကောင်းစွာအသက်ရှင်ကြံခဲ့သူများကတော့ဝင်ကြီးကျော်ပဲဦးများနဲ့အတွင်းဝင်ဦးရွှေဘော်တို့ဟာရှေ့ဆုံးကလူသားသမားကဘိုးချုပ်ကိုစတင်ပြစ်လိုက်တဲ့အချိန်မှာပဲနောက်ကျော်ပဲပြင်ပေါက်ကနေပြီးအချိန်မီခုန်ထွက်သွားနိုင်ခဲ့လို့တိုင်းရမရရှိပဲလွတ်မြောက်ခဲ့ပါတယ်ကျွန်တော်တို့တင်ဆက်မှုရတော့မပါနို
ကျွေးချာကနှစ်ယောက်သားကျန်းမာရေးအတွက်ပြေးကလုတ်ခေရပါတယ်ဘုကျော်အောင်ဆန်းနဲ့ခေါင်းဆောင်ကြီးတွေကိုလူသားသမားတွေကလုတ်ကြံတက်ဖြတ်ခဲ့ပြီးတဲ့နောက်ခန်းနေကိုပထမဆုံးရောက်ရှိလာတဲ့ဘူထွန်းလာကဘုကျော်ကိုလက်ကျန်နေရာမှာထူကြီးခဲ့ပါတယ်ရင်ဘတ်မှာတန်ရာ 23ချက်သုံးချက်ခံပေရတဲ့ထင်ခဲ့ပေမဲ့ရန်ကုန်စေယုံကြီးကိုရောက်ရှိချိန်မှာတော့ဆရာဝန်ကြီးတွေကအသေးချာ83ချက်တည်တည်နဲ့အသက်မရှိတော့ပါအဲ့ဒီချိန်ဘိုလ်ကျုပ်ရဲ့အသက် 34年阿拉呢超越被西巴地的，年年月月呢单笔对，阿在古别杀开呀，下来，今朝都也不久，不久昂山嘛。要离单苗苗大地大地片的，地头古巴就阿在伢子里呢，几阿只定啊，加松给阿嘛的，帮你变。谁有脑袋？你讲变谁有腰的？不过单。